ဒီပြစ်နေတဲ့ဆက်သွေးဆက်ကဘာပြန်ပြောလဲဆိုမဟုတ်ဘူးတဲ့နေ့လေထမင်းသားချင်းဆိုရင်ကျွန်တော်သားထမင်းလာပို့တယ်တဲ့အဖေကိုထမင်းလာပို့တာထမင်းလာပို့ရင်းနဲ့ပြစ်ဆန်းကျင်နေဆိုပြီး तू ပြစ်ဖို့ကျင်နေဆိုလို့ကျွန်တော်ပြစ်ခိုင်းနေရတယ်လမ်းလုံးညွှန်ရေးချတယ်လမ်းငင်းချတယ်ဆိုရင် तू တယောက်တည်းမချရဘူးဝကြောနဲ့တက်တက်လီတော့ဝကြောနဲ့တက်တက်လီတော့တယောက်တည်းနေနေရအိမ်ငှိုက်တာပဲဖြစ်ဘာဖြစ်ပါတော့နော်အဲ့ကြတော့ချမယ်ဆိုရင်2ယောက်3ယောက်အဲ့လိုမျက်စိပိတ်နားပိတ်ခင်မှာကတဲ့ကပြည်သူပေါ်မှာတော်တော်ကြီးကိုဟိုအနိုင်ကျင့်ခဲ့တဲ့လူတွေပါလားဆိုတဲ့ဟာကိုအဲဒီနေ့ဟိုဟာလေးနဲ့ဗီဒီယိုလေးနဲ့ပတ်သက်ပြီးတွေ့တဲ့အခါကျတော့တွားပြီးတော့စဉ်းစားမိတယ်ပေါ့နော်အဲ့ပြီးတော့ဒီစစ်တပ်ကဟိုဟိုဒီချိန်မှပြေးရတာမဟုတ်ဘူးဒီချိန်မှပြရမဟုတ်ဟုတ်ရင်လည်းဟုတ်ရင်လည်းကိုတို့ကျောင်းဒီ DSC တင်နှန်းဆင်းတဲ့အချိန်မှာကိုက2004 12လပိုင်းမှာတင်နှန်းဆင်းတယ်2004 12လပိုင်းတင်နှန်းဆင်းတော့ဒီ2005 1လပိုင်းနောက်မှာတက်ကိုရောက်တာပေါ့ညီရကိုကပြင်းဦးလင်းကနေပြီးတော့ဟိုဟိုဝါထီးသွားရတော့ဟိုရခိုင်ထီးသွားရတာဂျားထဲမှာခွင့်ဆက်ရေးပေးရတယ်ဗာနဲ့ဆိုတော့ရခိုင်ထီးသွားတော့2005 1လပိုင်းနောက်မှာရောက်တာပေါ့တက်ကိုရောက်ပြီးတော့အဲ2005နေ2006 2လပိုင်းနဲ့ကြာကြောက်အဲ့ဒီအချိန်တော့အဆိုးဆုံးဝင်ရชูจีนจอกจีเว้ยจอกจีจันเนี่ยโคเซกูปูบากีจันเนี่ยจันเนี่ยเนี่ยจันเนี่ยเนี่ยตัวเอซีพี่ๆเนี่ยประสันยาได้ตัดดิบาดิไอ้ลูกโตตั้วจินน่ะบ่เนาะชูจีนจอกจีซออ่ะกีนกวนมาล่ะเนาะตองไม้กวนมาเออตองไม้กวนบ่เนาะไอ้กระเดะอ่ะตองไม้ก็ชี้ผุ๊กกันเนาะตะเกะชี้บ่เนาะไอ้ลูกโตตัวจอกจาโหตะเกะอู้กูโหว่าบ่สิจองนิจองกูตัวบ่ร้องมาลูตู้เดียวกูบ่ร้องมาอบีไม่ลุกไหลกูပြောပြပြီးမှာအဲငိုချစ်စိတ်ပါပေါ့လားပြန်တွေးရင်တူတော့အပီးမလုတ်လိုက်ဘူးအပီးမလုတ်ဘဲနဲ့ဘယ်လိုမျိုးလုတ်ရလဲတူအမဲကြီးချွေးလိုက်တယ်ဒဏ်ရန်ရောင်းလုတ်ပစ်လိုက်တယ်ဘိုင်းချွေးလိုက်တယ်လူ၄၅ယောက်ပုံကနေဒဏ်ရန်ရပါတယ်ဒဏ်ရန်ရပါလို့ရှိရင်ကိုတခါညီလေးတို့ဒီမှာအပြင်းမပါပဲဒီစကားဝိုင်းမှာတော့မဟုတ်ဘူးပေါ့ကိုတွက်ပြရလေ၅ယောက်ဒဏ်ရန်ရရဲဆိုပါလို့၅ယောက်ဒဏ်ရန်ရရင်အဲ့ဒီ၅ယောက်ကိုတူကဟိုထမ်းဖို့အတွက်ဒီပခက်လုပ်ပြီးတော့မှထမ်းဖို့တွေလူ10ယောက်လို့ပြီဟုတ်ဟုတ်လူ10ယောက်ကဒဟန်ရောက်ဝင်9ယောက်ရယ်ဆိုရင်15ယောက်ကအလုံးမလုံးနိုင်တော့ဘူးရှင်းမတိုင်းနိုင်တော့အဲ့တော့အဲ့ဒီ15ယောက်လောလောဆယ်ကြီးတွေထမ်းရအောင်ပါအဲ့ဒီ15ယောက်မှာထမ်းတဲ့10ယောက်ရယ်ဒဟန်ရောက်ဝင်9ယောက်ရယ်ပစ္စည်းတွေကိုကြောပိုးကြီး15လုံးကိုဟုတ်ကဲ့ဘကွန်ထမ်းလဲထမ်းရတယ်ကြောပိုးကြီးလည်းလွယ်ရတယ်သူမလွယ်နိုင်ဘူးဒဟန်ရတဲ့ကောင်ကလည်းပခက်ပေါ်မှာလမ်းရမှာဖြစ်တဲ့ကြောပိုးကြီးမလွယ်နိုင်ဘူးအဲ့တော့အဲ့ဒီကြောပိုးကြီး15လုံးကိုနောက်ထပ်15ယောက်ကထမ်းလူ3နဲ့9ယောက်ကိုဒုက္ခပေးလိုက်တာလူ3နဲ့စင်တိုင်းနိုင်အောင်လှုပ်လိုက်တာအဲ့တော့အဲဒီတော့တရင်ရှင်းနေထွက်တာလူတရားထားပါအောင်ကြီးရလူတရားမှာ तू က30လောက်ကို तू ဒုက္ခပေးထားလိုက်ပြီအဲ့ဒီမှာကျန်တဲ့80ဆိုတာကအရာရှိတွေနဲ့ဟိုဟာတွေနဲ့ပြည့်ရမလားဟိုလက်ဖြောင်းတွေဘာတွေနဲ့အဲ့လိုမျိုးတရင်မှုလူတွေသူ့ဝိုင်းစီလူတွေတခွဲမှုလူတွေဘာတွေနဲ့ခွဲလိုက်တဲ့အခါကျတော့ဘလို့မှဝမ်ဖြစ်တော့ဘူးပေါ့နော်အဲ့ဒီမှာအဲ့ဒီအဆိုးဆုံးခွင်ကိုအဲကိုတို့တွေဝင်ရတာဝင်ရတဲ့ခါကျတော့အဲ့ဒီကလေးကတောင်ပိုင်းကအဲ့လိုမျိုးအမဲကြွေချွေပြီးတော့မှဟွာဖြစ်တာအမတ်တရားလေးတခုပေါ့နော်ကိုရဲ့စခန်းကုန်းမှာနေတယ်စခန်းကုန်းဆိုတယ်ခြံစည်းရုံးတော့မကနိုင်သေးဘူးညီလေးဟွာပေါ့ဘိုးနေတဲ့စခန်းပေါ့အဲဒီလွယ်မှုပလောင်းကနေဆိုလို့ရှိရင်လွယ်မှုပလောင်းနေဆက်တက်လို့ရှိရင်ထီချီခီကကုမှုတယ်ကုမှုတယ်ပြီးတော့ဘိုးနေတဲ့ပေါ့အဲ့ဘိုးနေတဲ့အောက်မှာဘိုးနေတဲ့ရွာအပေါ်မှာဘုံနေတဲ့စကံဘုံနေတဲ့ရွာကဟိုပါပြေးပြီဟိုရွာကန်နေရတော့သူရွာဘုံကိုသူအဲ့မှာ no man land ကျင်ညာထားတာကိုအဲ့ဒီရွာဘုံနေတဲ့စကံမှာနေလဲနေရောနေလဲဓမင်းသားချင်းဆိုလို့ရှိရင်လာပြစ်ပြီးရအဲ့ဆက်လက်နဲ့ကုတ်တာဘုံဘုံကုတ်တာကိုရအဲ့ဒီစကံဟိုဟာမှာစကံကုန်းကခေါင်းမထွက်ရဘူးဟိုကျင်းထဲမှာပတ်သွားနေရတာဆက်သွေးမြောင်းနေမှာပဲကျင်းလေးထဲမှာနေလိုက်ဆက်သွေးမြောင်းလေးအဲ့ထမင်းသားချင်းပြီးညနေ3နာရီခွဲ4နာရီဝင်းချင်းအဲ့ချိန်ဆိုပြစ်ပြီဘုံဘုံတို့ပြစ်တော့အဲ့ကိုတို့တည်ရင်မှာခရင်တကားတက်တဲ့တယောက်ပါစိုးပေဆိုတာဆိုးပေဆိုတဲ့တယောက်ဒီကောင်အဲ့ဆက်နဲ့လိုက်ပြီးတော့မှအဲ့ဟိုလာပြစ်တဲ့အဖွဲတွေရဲ့ဆက်လှိုင်းတုံးတွေကိုအင်တာလိုက်ခိုင်းတာပေါ့လိုက်ပြီးတော့နားထောင်ခိုင်းတာနားထောင်ခိုင်းတရက်လက်ကြားကြတော့ဒီကောင်ကနားထောင်နေရတယ်ဟာတဲ့ကျွန်တော်တို့ပြစ်နေအကြောင်းရင်းသိပြီတဲ့
ဟာဘလို့ဘလို့ဖြစ်တာတော့အတူဟိုဘက်ကပြည့်တဲ့ဆက်ပြည့်တဲ့လူကိုဟိုဘက်ကဆက်တဆွေလှမ်းမင်းတာသူအထက်ကဆက်ကဟဲ့အမေဘာလို့ပြင်တာလဲဆိုပြီးတော့မှသူကလှမ်းအမေခံတာအမေခံတော့ဒီပြည့်နေတဲ့ဆက်သွေးဆက်ကဘာပြန်ပြောလဲဆိုတော့မဟုတ်ဘူးတဲ့နေ့လေထမင်းသားချင်းဆိုရင်ကျွန်တော်သားထမင်းလာပို့တယ်တဲ့အဖေကိုထမင်းလာပို့တာထမင်းလာပို့နေပြည့်စမ်းနေတယ်ဆိုပြီးသူပြည့်ဖို့ခြင်းနဲ့ဆိုလို့ကျွန်တော်ပြေးခိုင်းနေရတယ်ညနေ3နာရီ4နာရီဆိုတခါအစာပြေရေဘူးတို့ပါတို့ထပ်ပြီးတော့လာပို့နေတယ်အဲ့ခါချိုင်းကျွန်တော်အဲကလေးပြင်းနေတာအမင်းကြီးတိုင်ကုန်နေကလေးပြင်းနေတာကိုကိုဒီမှာတင်းရင်းနေလို့ခေါင်းခေါင်းမထွက်ရပဲနဲ့ဟိုဘွားပြက်ခဲ့စစ်တက်ကအဲ့ကလေးကပေါ့နော်အဲ့ကလေးကအဲ့နောက်ပိုင်းမှာလဲရှိသေးတယ်ဆောင်းနိုင်ကြီးညီလေးဓာတ်ထဲမှာပြောဦးမယ်သူလို့အဲ့နောက်ပိုင်းမှာတကယ်ကို2017လောက်ဆုံးအောင်ဆိုလို့ရှိရင်ဒီတိုင်းပဲဒီဟိုကချင်မှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေပြီးရင်အဲ2016 2015 16မှာသလိုရှိရင်လည်းဒီလောက်ကိုင်းမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေနဲ့ပတ်သက်လို့ရှိရင်ပြောပြရင်လည်းအဲ့မှာတကယ်ဟိုဟွာကြီးကြံသေးတယ်အဲညီလေးပြောပြမယ်ကျွန်တော်လည်းပြောဟဲ့သဘောကျလို့သမီးသမီးဆိုင်အားမူနဲ့ကျွန်တော်သားသမင်းလာပေါ်ဝင်နေတယ်သူပြည့်ရှင်နေတယ်ဆိုလို့ပြည့်ပြနေရတယ်ဟုတ်တယ်ဘုံကအဲ့ဥစ္စာကကျွန်တော်အဲဒီဟွာမှာလည်းဘောဇဲကိုပေါ့ဘောဇဲကိုကျွန်တော်ဟွာပေါ့โอ้ยอสเลยยอสเลยเตวี้โหลเตวี้โหลอโยอโยดองโหลวะโหลบราซิลอ่ะโหลปลักโหลดี3400ปลักโหล3400ไอ้ห่าจ่อวะไอ้ส่วนเนี่ยไอ้ยอสเลยจ่อวะยอสเลยยอสเลยส่วนไอ้ตัวบลูแล้วตัวกูยอสเลยเนี่ยโหแบบติดตะเป็งกองอ่ะนี่ภิ้วตี26คน23คนเสร็จตัวไอ้ส่วนเนี่ยตัวยอสเลยเนี่ยจ่อวะไอ้ส่วนเนี่ยบ้ามาตื่นนั้นนี่บาไม่แท้ดอกไอ้แบบจ่อวะแล้วกองยอสเลยที่ก็ตัวจောက်โหลกูว่ะดิลันจองเปลี่ยนเส้นแม่ลันจองอจုံบ่เนาะบ้ามาไม่ရှိမရှိတော့ကြာကျွန်တော်ကတက်ချင်းပြောင်းမှမဟုတ်ဘူးဆိုရင်လမ်းမကြုံတာဖြစ်တဲ့အတွက်သူကသင်တန်းပိုင်တော့မှကန်ဆယ်ဖြစ်တယ်လုံးဝသင်တန်းတက်ခွင့်မပေးဘူးအဲ့တော့ကလည်းအကုန်လုံးကသင်တန်းမှတက်ချင်ညာအသားတွေတော့ဝါတယ်လေဘုံမှာစားစရာမရှိတော့အဲ့လိုမြစ်တွေစားအဲ့လိုပုံစံမျိုးနေရတော့အဲ့ညွန်စလင်းဆိုလဲအဲ့တိုင်းသူကဟိုပြင်းတိုင်းလာပြစ်တာလွမ်းတိုင်းလာပြစ်တာပေါ့နော်အဲ့ရအင်တာသမားကောင်ကတော်တော်ကောင်းလို့အဲဒီအဲ့မှာနေတော့ကတော်တော်လေးအချင်းကြီးကောင်းခဲ့တာဘုံမှာသူကเออไอ้หน้าเนี่ยตอกชอกลงว่าไอ้หน้านี่ไม่ขวาเยอะเอออ้าลงว่าไม่กုံเยอะปิ๊งไอ้ล้ามาเว้ยดิก้องทมิ้นซาไอ้รอบที่เราแต้มมูอ่ะจอกพี่ตัวท้าเราเนาะฟงแน่แหละโหติชาหว่าบ่เนาะยอสลินไอ้ดิแต้มมูแต้ชิมาต่ายนี้ชิเออไอ้ต่ายนี้มาโกราฟุโจ้เนี่ยฉีดาอ่ะโจ้เนี่ยฉีดาพี่อโมลุดาเลยไอ้หน้ามาขုံเนี่ยขอพี่สปีกาพ่นมีเปียวอะไรเปียวเจ้าว่าอะไรฟงนี่ไปเปียวจริงๆส่วนเออจังหวะติดเป็นกองอ่ะนี่สุยุนซลินออกตัวยุนซลินยောက်ไปส่วนพุ้งต้าပြောจินจาอกตัวไอ้เฉยจังหวะเสร็จตวยมุย่าละอ๋อส่วนตันมุก็ขึ้นตองตันมุก็ตั้วပြောส่วนส่วนสะกั้นตะคู่ลงจาเลยตะชุเมม้าเนี่ยยันผิดแต่กองฉิเดยีซ่าเนี่ยยันผิดแต่กองฉิเดเตี่ยวล่ะฮะตันมุก็อ้ากว่าดีกองกว่าสะกั้นตะคู่ลงเซ้นี่ล่ะกว่าเออไอ้หล่มอยู่ไอ้ตลอดซู้ๆเนี่ยวะเนาะไอ้หล่มเนี่ยမျိုးมาไอ้เนี่ยในเฉยมาไอ้โนี่สินซ้ายตอกยีแลคักเก้อยู่มาနောက်ဆုံးအဲ့တန်မူကဘလော့တောင်မူကဖြစ်လဲဆိုတော့သူကစကန်းနဲ့ကနေအပြင်ထွက်ပြီးအဲ့ယွန်းစင်းချောင်းရေးသွားမခတ်ရဘူးအဲ့ရိတ်ခါရင်နန်းတို့အဲဒါမှမဟုတ်လေအကြုံတို့အဲ့လိုမျိုးတက်အချင်းပြောင်းတို့တက်တွေတက်လာပြီဆိုမှသူကအဲ့လမ်းကြောင်းကိုလုံကျွေးသူတို့ယူပေးထားပြီဖြန့်ထားပြီနေထားပြီဆိုတဲ့ခါကျမှရေးသွားခတ်ပြီးတော့အဲ့လိုလုပ်အဲ့ကျန်တဲ့ချိန်ကအဲ့ရေးလောင်ပြီးတော့နေတယ်နောက်ဆုံးအထဲထဲမှာရှိရဲ့ဒီမျက်နှုလေးတွေကစကြော်စားတဲ့အစ်စ်နေပြီးဖြစ်တာပေါ့နော်အဲ့နားပတ်ချာလေကအဲ့လိုမျိုးသူကရွမ်းတိုင်းလာလာပြစ်တာတခါလာပြန်ပြီး RPG တခါလာပြန်ပြီ7အဲ့လိုမျိုးတောက်လျှောက်လာပြင်းတယ်နေ့စဉ်နဲ့အမျှအချိန်နဲ့အမျှပေါ့နော်အဲ့လိုမျိုးနောက်ဆုံးကျတော့အင်တာသမားကသူကရင်းတော့ရင်းနေနေအနာကြီးကြည့်လိုက်ပြီးတော့နောက်15မိနစ်လောက်ဆိုရင်နဲ့အကြီးတလုံးလုံးလာတော့မှအဲ့လိုမှခမန်းတက်နေတာခမန်းတက်ပြီးတော့သူကအချိန်တိုင်းမှာပေါ့နော်စိတ်ဒုက္ခတွေပေးထားတာဒါကဘုံကသူကစကန်းထဲမှာရှိတဲ့ကောင်လုံးဝပေါ့နော်စကန်းပြင်တော့မထွက်ရဲပဲနဲ့အထဲထဲမှာရှိတာဟာပဲစားနေရပြီးတော့အသက်ဆက်နေရတဲ့အထိစိတ်ဒုက္ခတွေပေးတာအဲ့တော့ဘာမှမဟုတ်အပြန်နေပြီးတော့တစကန်ယူတော့တိုက်နေကြမလို့ဘူးပြည်လားအထဲထဲမှာရှိတဲ့ကောင်တွေကတင်းကျင်စော်နေနေတယ်အဲ့လိုမျိုးလုံးဝနေ့စဉ်နဲ့မျှဟိုငါဒီတနေ့ကိုဘလို့ဖြတ်တန်းမလဲပေါ့နော်ဟိုတစ်ခုခုပြစ်လိုက်ပြီဆိုရင်ဟိုနားကဖွာထွက်သွားပြန်ပြီဒီနားကကွဲထွက်သွားပြန်ပြီဘန်ဂါတွေအဲ့လိုခြံစည်းရိုးတွေဆိုရင်ခဏခဏဟိုဟာပြက်စီးတယ်ဗျာပြင်းရင်ဘုံကအဲ့ပြက်စီးတဲ့ဟာကိုအပြင်မှာထွက်ပြီးတော့မျောတော့ဝါတော့သွားမခုတ်ရဘူးဟာအထဲထဲမှာရှိတဲ့ချို့ပြိုကျတဲ့ဂရုတ်ချင်းတွေအဲ့ထက်ကအဲ့တစ်တွေကိုပြန်ပြီးတော့ဒီချမစားတဲ့ဟာဆိုရင်ပြန်မိုးမှန်ပြီးအဲ့လိုဟာတွေနဲ့ပြန်ဆောက်အဲ့နောက်ဆုံးအဲ့လောက်ထိအချိန်နေဆိုတော့အဲ့ထဲမှာချုပ်ဖွဲ့ရကိုကိုစူးစိုက်လောက်တာကြောင်းကုန်ပြစ်တယ်အဲ့လိုပုံစံမျိုးအချုံမှုကိစ္စတွေအများကြီးဖြစ်တယ်
အဲ့ဒါဘာပဲရင်းရလဲဆိုတော့ကွာခုနလိုနေ့စဉ်နဲ့များပလောက်ပလောက်သွားပြစ်နေတဲ့ဟာလောက်နေတဲ့ကိုပဲအထဲထဲမှာရှိတဲ့ကောင်တွေကစိတ်သက်တွေပြတ်ပြီးတော့အဆုံးမပြဿနာတွေတက်တယ်ပေါ့နော်အဲ့ပြီးတော့မိုင်းဖြစ်စဉ်ဆိုလဲအဲ့တိုင်းပဲဟိုတော်တော်များများစစ်သားကကွာသူကစစ်သားဆက်လုပ်ပြီးဆိုတော့သူကတည်ခြင်းတည်သွားနိုင်တယ်ဆိုတဲ့အသေးအရှိပြီးသားငါတို့လုပ်နေတဲ့အလုပ်ကတည်နိုင်တဲ့အလုပ်တွေအဲ့တော့တည်ခြင်းတည်သွားတယ်ငါတို့ကိစ္စမရှိဘူးအဲ့လိုမျိုးတွေးထားပြီးသားကကွာအကုန်လုံးကတော်တော်များများအဲ့လိုပေါ့နော်အဲ့တုန်းကဒါပေမဲ့မပြတ်ချင်ဘူးတည်ပဲတည်ပါဘာမှဖြစ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုခန္ဓာကိုယ်ကြီးအဲ့လိုမျိုးခြေောက်ပြတ်သွားတော့လက်ပြတ်သွားတော့မျက်လုံးထွက်သွားတော့အဲ့လိုမျိုးဆိုရင်သူကအယမ်းကြောက်ကြကျွန်တော်အတွေးမှာဆိုတဲ့အဲ့တိုင်းပဲမငါတိတော့ငါကိုကိုပြစ်ပြစ်လိုက်ပါအဲ့လိုမျိုးပေါ့နော်အများတိုင်းအတိုင်းတွေးရပါတော့အဲအဲ့လိုမျိုးကျွန်တော်ဒါ mind ဖြစ်စင်နေပါဖြစ်ပြီဆိုရင်အယမ်းစိတ်ညစ်ရအောင်ကျွန်တော် 3400 နဲ့အဲ့ platform နဲ့ကြားတယ်ပေါ့နော်အဲ့ 3400 နဲ့ platform နဲ့ကြားတယ်ဘလောက်မှမရှိဘူးအဲတချို့ပါလေဆိုတော့အဲပထမတစ်ခါ mind ဖြစ်စင်ဖြစ်တဲ့အချိန်မှာကျွန်တော်ဆီကောင်းပဲဒုတိယတစ်ကောင်အဲအဲ့ကောင်ကျွန်တော်ကတွတ်ဖို့ပါတော့ဘောတော့ကျွန်တော်အပါ6ယောက်ကျွန်တော်အပါ8ယောက်ပေါ့နော်အော်ကျွန်တော်အပါ10ယောက်1ပေါင်9ပေါ့အဲ့ဒီမိုင်းဖြစ်စဉ်ဖြစ်တဲ့ကောင်မှာအပါအဲ့လိုသွားတဲ့အချိန်မှာဘုန်းခဏပြောလို့ပေါ့2ယောက်ကထမ်းဒီကောင်ဒါလူနာအထမ်းထမ်းရတယ်ပေါ့နော်အဲဒါတော့မှအဲ့ထက်က1ယောက်ကသူကနည်းနည်းတန်တန်မာမာမို့လို့အဲ့ကောင်ရဲ့ကြောဘွေးကြီးပါသူကသူထမ်းလို့အဲကျန်တဲ့ကောင်နည်းနည်းပေါ့ပေါ့ပေါ့ပါနဲ့ဘာမှမပါဘူးကျွန်တော်လိုက်နဲ့သွားကြတာပေါ့နော်အဲ့သွားပြီးတော့ဒီကျောင်းကဒီ플랫ကိုပြန်သွားပို့플랫ကနေမှသူကလက်ချင်ကန်းနဲ့သူကဗိုလ်ဆက်ကိုပို့ဒါပေမဲ့အဲ့ကောင်ရဲ့သွားရတဲ့အကွာဝေးရဘူးကတကယ်တမ်းပြောရင်အဲ့အခြေအနေနဲ့ဆိုရင်သူကတစ်ရက်ကျော်နှစ်ရက်လောက်သွားရနှစ်ရက်အနည်းဆုံးတော့နှစ်ရက်ပေါ့နော်အဲ့လိုသွားရတဲ့အနေထားအဲ့ဟိုကောင်ရဲ့အခြေအနေကတိတ်ကောင်းနိုင်ကြမရှိဘူးတကယ်တမ်းပြောရင်နှစ်ရက်သုံးရက်တော့ကြာတယ်ဘူးကအဲ့ကျောင်းကခြေထဲမှာဖြစ်လို့ကြွစင်ကြိုက်မိလိုက်တာဟုတ်အဲ့ကြာအဲ့ကောင်ကိုပို့ကန်နေအဲ့ဒီ플랫ကိုကိုပလက်ကိုကိုမရောက်ခင်ပေါ့နော်ကြားတယ်ပေါ့နော်အဲ့မှာနောက်တစ်ယောက်ထပ်ထီးတယ်ထပ်ထီးတယ်အဲ့ကျောင်းနဲ့ဒီတဖွဲထဲမှာပါတဲ့ကောင်ပဲထပ်ထီးဟာထပ်ထီးတော့အဲ့ဒုတိယကျန်းတဲ့ကောင်ရင်နောက်တစ်ကောင်ရင်ဆိုနှစ်ကောင်ဖြစ်သွားအဲ့ကြအဲ့ဥစ္စာအတွက်ကိုနောက်ထပ်၄ယောက်၄ယောက်ပေါ့နော်ရှေ့ရကောင်တွေကိုလည်းလူလဲပေးဖို့လည်းလဲရသေးတယ်ပြီးရင်နောက်ထပ်ဒီထိတဲ့ကောင်အတွက်လည်း၂ယောက်ကထပ်ထမ်းရသေးတယ်အဲ့တော့သူတို့ကလေးယောက်လောက်ကဂုံနေပြီပစ္စည်းတွေကလည်းတန်းနေရတယ်အဲ့နဲ့အဲ့လိုထပ်ထီးရတဲ့အချိန်မှာဆက်သွားခိုင်းလို့ဒါတဲမှုကသွားခိုင်းနေတဲ့အချိန်မှာသူကတက်မှာဘာပြောလဲဆိုတော့အဲ့လိုမျိုးဖြစ်နေရဆိုရင်မိုးချုပ်သွားလိမ့်မယ်ပေါ့နော်မိုးချုပ်သွားရင်ပို့ပြီးတော့အနေညားလိမ့်မယ်အနေဖြစ်လိမ့်မယ်ပေါ့နော်အဲ့ကြတော့ဒီ3400ကိုပြန်သွားပါပေါ့နော်အဲ3400စီကိုကျွန်တော်အဲ့ချိန်မှာ3400မှာလည်းတကယ်ပြောရင်တက်ခွဲမှုပဲရှိတာတက်ခွဲမှုဦးစီးကျွန်တော်တို့စီကဒါ 2IC ကဒါသူကလမ်းကြောင်းမှာလုံလို့ဒါလမ်းလုံးညုံရင်လုံဖို့အတွက်ကိုသွားလို့သူကအကြီးဆုံးဖြစ်နေအဲ့3400ကိုပြန်ပြီးအခြေပြုပေါ့နော်အဲ့ပြီးရင်အဲ့ဟာအတွက်ကိုတေချာဟိုဟာဖြစ်ပြီးမှအကြုံရှိမှအဲ့လိုပုံစံမျိုးနဲ့အဲ့မှာဆေးမှုရှိတယ်ပေါ့နော်အဲစီဝါဆုံနေဆိုပြီးအဲ့လိုပြန်ခေါ်ခိုင်းနေစီနောက်ပြန်လဲတဲ့ချိန်မှာနောက်တစ်ကောင်တက်တည်နောက်တစ်ကောင်တက်တည်အဲ့ဒါလည်းကျွန်တော်ဒါဟိုအောင်မြင်နေရ3400အတက်ကြီးပုံမှာ3400အတက်မှာအဲ့ဒိုးစားအတက်ကြီးရရှိတယ်လုံးဝမမရအဲ့နောက်မှာတော့အဲ့နောက်မှာတက်တည်တယ်အဲ့ရနေပြီးတော့တိတ်ပြီးတော့မသွားရတော့ဒါမှမဟုတ်ညမောင်မောင်မောင်ရပြိုးနေပြီပေါ့နော်အဲ့လိုဖြစ်နေစီပြီးရင်အဲ့လိုအဲ့ချိန်ကလည်းဟိုအကြောင်းဘလိုတောင်ဆိုးတဲ့ချိန်နေလဲဆိုတော့ပုံကသူကလမ်းလုံးညွှန်ရေးချတယ်လမ်းငင်းချတယ်ဆိုရင်သူကတယောက်တည်းမချရဘူးဝကြောနဲ့တက်တက်လီလို့ဝကြောနဲ့တက်တက်လီတော့တယောက်တည်းနေနေရအိမ်ငိုက်တာပဲဖြစ်ဘာဖြစ်ပေါ့နော်အဲကြတော့ချမယ်ဆိုရင်2ယောက်3ယောက်အဲ့လိုအစုလမ်းငင်းချတာမှအဲကျောင်းဒီပုံမှန်ချလို့တယောက်ခောက်ကိုရေးအဲ့လိုမချရဘူးအစုလိုက်လေးချတဲ့အချိန်ပေါ့အဲ့ဟာတွေပါတွေးပြီးကြောက်လာလူကသိရမလားလူနာက3ယောက်ဖြစ်သွားပြီခန်းအနဲ့ကောင်အကုန်ကုန်ပြီကျွန်တော်ဘောမှာကြိုးဝေးတွေရောက်လာပြီတနက်တွေရောက်လာပြီပြီးတော့အဲ့တော့ငိုချင်စိတ်တွေပေါက်လာလူကမြေတွေပါဝဲလာပြီဟာကွာငါကွာပေါ့နော်ငါဘာလို့များဒီအလုပ်တွေလုပ်နေပါလိမ့်ပေါ့နော်နောက်ဆုံးကျောင်းဘာဟာဖြစ်လဲဆိုတော့ဒီ icon တွေပါတရားဆိုကျွန်တော်ဖြည့်ကျင်သေးမရှိတော့အရင်နေစိတ်တက်ကြွားပြီးတော့အဲ့ရတက်ကြကြီးဆိုငိုးတာကျွန်တော်ကပါတယ်ဒီတက်ကြကြီးဆိုငိုးတယ်ပြီးရင်ကျွန်တော်ကိုယ်တိုင်ကဆာဘိုးကြီးလည်းမသွားနိုင်တော့ဘောနော်ဘာလို့ရှေ့သွားလဲထိတယ်နောက်ပြန်လဲထိတယ်ဆိုတော့ဟာဒီနားလေးရပဲငါတို့အတွက်လုံခြုံတဲ့နေရာလို့ဖြစ်နေပါလားဆိုတဲ့အတွေးတွေဝင်သွားဝင်သွားနောက်ဆုံးကျွန်တော်အဲ့ကြောပိတ်တွေပုံတယ်အဲ့ကောင်ထိတဲ့တနက်တွေလက်နက်တွေပုံတယ်ပုံပြီးကျွန်တော်အဲ့ icon တိုင်းဖွင့်တို့ဘယ်ဘက်ကလာကုန်ပါလဲကောင်းတော့လေးကလာကုန်ပါလားလက်ကွာလာကောင်ပါလေကြိုက်တဲ့ဘွဲလာကောင်မင်းတို့လာကောင်ပါပဲငါလိုက်တော့မယ်ဆိုပြီးအဲ့လိုတွေပါဖြစ်တာပေါ့စိတ်ကောက်တာပြသိရမလားလူကသွားကုန်မသွားရတော့တော့ကျောင်းကပြောနေတာပုံကဒီလိုတိုက်ပွဲတစ်ခုပုံစံမျိုးဖြစ်လိုက်တယ်ဆိုရင်တော့ကျောင်းချမယ်ပြင်းမယ်ပေါ့နော်ကျောင်းစိတ်ထဲမှာအဲ့လိုရှိတယ်ဒါပေမဲ့အဲ့မမြင်နိုင်တဲ့ဟာကြီးကိုနင်းနေပြီးတော့စိတ်ဆင်းရဲနေတာဟာကြီးဟာကြီးတော်တော်ကိုအဆင်မပြေပြီးတော့စိတ်တွေကပြောင်းချောက်ချရဲ့ပြည့်ချောက်ချားပြီးတော့ပေါ့နော်ပြီးရင်အဲ့ထိတဲ့ကောင်တွေအတွက်ပူရတဲ့ပုံကကျောင်းကအမြဲတမ်းဘရော့မဆိုချင်းချင်းဝဲထိတယ်ဆိုရင်ပေါင်လောက်ထိဖြတ်နေရတာဟုတ်အာအမြဲပုတ်ပုတ်သွားတာဆိုတော့အာဒီကောင်လေး6လောက်တော့ကုန်ပါပြီပေါ့နော်အဲကျွန်တော်တည့်ရက်နောက်ကျလိုက်ရင်အာဒီကောင်တထွာလောက်တော့တူပြီ
အဲ့လိုမျိုးအတွေးနဲ့သူတို့ကလည်းစိတ်ပူအာကိုကလည်းငါနောက်တစ်ခေါက်သွားရင်ငါများနေမလားဆိုတဲ့အတွေးပေါ့နော်ပြီးညာကြီးမှောင်နေဖြစ်တဲ့တော့ဟာဒီချိန်များအပေါ်မှာတက်ပြီးတော့များဒါငါတို့ဝင်လုံးလုံးရတော့ပေါ့နော်အဲ့လိုဒီပါဖြစ်ပြီးတော့တော်တော်ကိုအာအဲ့ခွင်ကိုကျွန်တော်အမုံဆုံးပဲကျွန်တော်ပေါ့ဆုံးပဲအဲ့ကနေကဒါတောင်မဲရဲ့အဖွဲတွေကလည်းကျွန်တော်တို့ကောင်းကောင်းဒုက္ခပေးတဲ့ဟာကိုခံခဲ့ရအောင်နော်